အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့သစ္စာရှင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေ။ရှေးသီယောခါကဘယင်တစ်ပါးရှိခဲ့တယ်။ဘယင်ဟာတိုင်းပြည်ကိုအုပ်ချုပ်ရမှာကြောသားရင်သားမခွဲခြားပဲစနစ်ကျစွာနဲ့အုပ်ချုပ်တယ်။တိုင်းသူပြည်သားအပေါင်းကိုလည်းတနာချစ်ခင်နဲ့တိုင်းသူပြည်သားများမှလည်းတုံ့ပြန်ကရိုသေလေးစားကြတယ်။ဘယင်ရဲ့တိုင်းပြည်အုပ်ချုပ်မှုဘလောက်တောင်မှစနစ်ကျမှုရှိခဲ့တယ်ဆိုတာကိုအိမ်နီးချင်းတိုင်းမိတွေကဘယင်တွေကတောင်မှပဲသူကိုဆံမနူနာပြုတ်ပြီးတော့ဘယင်တပါအဖြစ်သတ်မှတ်ကြတဲ့ထိပါပဲ။ကြံရှိတဲ့ဘယင်အပေါင်းကတော်ပါပေးတဲ့အလွန်တော်တဲ့ဘယင်တပါပါပဲလို့လှိုက်လဲစွာအတိအမှတ်ပြုကြရတဲ့အထိပဲဖြစ်ပါလေ။အဲဒီလိုအလေးကယူပြုခံရတော့ညာလေဘယင်ရဲ့ဘဝကမပြည့်မစုံဖြစ်နေတယ်လို့ဆိုရမယ်။တခုလိုအနေနာကတော့တခြားမဟုတ်ရပါဘူး။ဘယင်ကြီးမှမိဖုရားမရှိတာပါပဲ။ပြောရရင်ဘယင်ကြီးကလက်မထက်ရသေးဘူးလူပြူလူလူတယောက်ယခုဖခင်ကြီးကွယ်လွန်၍ထီးနှဲအယက်ရာဆက်ခံခဲ့ရတော့ညာလေသူ့မှာမိဖုရားမရှိကားကဒါအပြင်ဘယင်ကအကျွန်ုပ်ဘယင်မင်းမြတ်လက်ထက်ရင်တင့်တော်သူတူကိုစူဆန်းရှာဖွေနေစေရှိပါကြောင်းဖြင့်တိုင်းသူပြည်သားများတို့အသိပေးထားပါသည်အကျွန်ုပ်ဘယင်မင်းမြတ်မှာလိုအပ်နေတဲ့မိဖုရားရဲ့ရာကိုခံစားလာနိုင်ဖို့အတွက်မိသူမဆိုးမိမိတို့ဤတမီးတော်လက်ထပ်ဖို့အရွယ်ကိုရောက်ရှိပြီးပါကအကျွန်ုပ်တို့ဤဘယင်မင်းမြတ်ထံသို့အကြောင်းကြောင့်အသိပေးရမှာဖြစ်ပါတယ်လက်ထက်ရန်အရေးချင်းတဲ့ပြည်စုံကမိဖုရားတပါဖြစ်တိုက်ပါတယ်လို့အကျွန်ုပ်တို့ရဲ့ဘယင်မင်းမြတ်ကနှစ်သက်ဆုံးဖြတ်ပါကလက်ထက်၍မိဖုရားတပါအဖြစ်မြောက်စားချင်းမြင့်မီဖြစ်ပါသည်အကြောင်းကြောင့်အသိပေးရန်ပြက်ကွက်မှုမရှိစေရဟု၍နန်းတော်အမှုရမ်းများကတမ်းမီအတွင်နေရဒေသအနှံ့အပြားတို့ကိုလှည့်လည်အသိပေးထားခဲ့တယ်တိုင်းမီအတွင်မှာတမီးရှင်မိဘအုပ်ထိန်သူများအကြမ်းမှ၎င်းအရွယ်ရောက်ရှိနေတဲ့တမီးပြုံများအတိုက်အဝန်းတွင်၎င်းအုတ်အုတ်ကြက်ကြဖြစ်လာကြတယ်။အဝေးအစားအယောင်အသွေးတွေလိုက်ပတ်စွာဝတ်စားပြင်ဆင်စမ်းမှတမီး။ဘယင်ကြီးကသဘောကျပြီးမိဖုရားဖြင့်ရွေးချယ်လာတဲ့အထိကိုကိုကိုပြင်ဆင်။တမီးကလှပါတယ်။အလှမှာအရင်ဆင်းလိုက်စမ်းဘယင်ကြီးသဘောတော်ကျလို့ပေါ့နော်။တကယ်လို့များဘယင်ကြီးကတမီးကိုသဘောကျပြီးမိဖုရားဖြင့်ရွေးချယ်လက်ထပ်လိုက်မယ်ဆိုရင်မမေ့တမီးဘလောက်များကန့်ကောက်လိုက်လိမ့်မလဲ။မမေသမီးကလှပါရဲ့မိဖုရားဖြစ်ထိုက်တယ်မမေတို့အဆွေမျိုးတွေမှာပြောစမှတ်တင်သွားပါလိမ့်မယ်ကွဘယင်မိဖုရားနော်ကိုနေဟန်ကြော်မော်နေအောင်ပြုတ်ပြင်လိုက်စမ်းငါသမီးကိုဘယင်ကြီးနှစ်တက်မြင်လို့ပါလိမ့်မယ်သမီးကပင်ကိုကလှပြီးသားချောပြီးသားပါပဲစာသဖြင့်လက်ထပ်ဖို့အရွယ်ရောက်ရှိနေတဲ့သမီးတွေနဲ့မိဘအုပ်ထိန်သူတွေအတွင်မှာပွင့်လင်းစွာပြောသူကပြောဒိုးတိတ်စွာပြောဆိုသူကပြောဆိုဖြစ်နေကြတယ်ဘယင်နန်းတော်ကလူသိရှင်ကြားကြေညာထားရှိတာကိုလက်ထက်ရင်အချိန်အခါသိနေပြီဖြစ်တဲ့သမီးများရဲ့မိဘအုပ်ထိန်သူတွေကယူကျိုးစွာလိုက်နာမှုပြုသောအပြင်နန်းတော်ကိုအကြောင်းကြားကြတယ်။ဘယင်ကြီးနှစ်သက်တော်မမူတာကိုသိရှိလာတဲ့အခါသမီးရှင်မိဘများစိတ်ပြက်လက်ပြက်ဖြစ်ကြရသည်။သမီးများဟာလည်းမိဖုရားဖြစ်ရန်အချိန်နေရှိနေပါလျက်မိဖုရားမဖြစ်ရလေခြင်းလို့ကြေကွဲကြရတာပေါ့။မင်းရဲ့မိဖုရားတပါဖြစ်ဖို့ဆိုတာများလေကူရာမျိုးမှမဟုတ်ပါပဲလား။လို့ဖြည့်သိမ့်တဲ့သူကဖြည့်သိမ့်နေရှေဖုံရှေးကံဆိုတာလည်းရှိပါသေးတယ်နော်ရေဘယင်တမီးအတွင်မြို့တမျိုးမှာကုံတယ်ကြီးတဦးရှိတယ်ထိုကုံတယ်ကြီးကငွေကြီးလိုအပ်တာတက်ပို့မှုပြီးတော့ကျွဲပါလေကုံတွင်ပိုင်းတွင်၎င်းမြေကန်းစိတ်ကန်းများတွင်၎င်းကုံစီတင်ဆောင်ရန်ရေများရေရင်များအမြအများပိုင်ဆိုင်နေထီပါပဲကုံတယ်ကြီးမှာတားရဲ့တမီးရဲ့လို့များများဆက်ဆမထွန်ကားခင်ရှာပါဘူးတမီးတဦးနဲ့တောင်လည်းရင်ထွန်ကားခဲ့တယ်တူဦးတည်တော်တမီးလေးဟာအလွန်လှပချောမော့ပြီးမမေကလာလာလို့ခေါ်ရင်မြင်တဲ့သူများကလှပလိုက်တဲ့မိန်းကလေးနဲ့လို့အောင့်အေးမှုမပြုနိုင်ပဲဖွင့်ဟချီးမွမ်းရတဲ့ထီပါပဲလာလာရဲ့အလှကောင်ကမြို့တော်အတွင်းမှာလူပြောသူပြောများလာပါတယ်မိဘတွေကလည်းငွေကြေးကြီးကြီးတက်ချမ်းသာလာလာကလည်းတူဦးတည်တော်တမီးကလေးဖြစ်နေမြင်တွေ့ရသူများငေးမောကြည့်ရှုရတဲ့အထိရုပ်ရည်ကလည်းချောမော့နေပြန်ဆိုတော့အခုလက်ထပ်ဖို့အရွယ်တင်လာတဲ့အချိန်နဲ့ဘယင်ကြီးမှာမိဖုရားတပါလက်ထပ်ယူဖို့အချိန်နေဖြစ်ပေါ်နေတဲ့ချိန်အန်ကိုက်ကိုဖြစ်နေတော့တာပါပဲလာလာတယောက်ကန်ကောင်းလာပါပြီစင်စစ်အားဖြင့်လာလာဟာရုပ်ရည်ယူပကပိုင်းမှာရှမ်းရှမ်းတောက်ဖြစ်ယုံသားမကသည်ညံရင်ညံစွာထက်မြက်ထူးချွန်တူတူဦးလည်းဖြစ်ပါ၏ချိုးရင်မူမရှိသူလို့ပြောဆိုရမလားမသိဖာကင်းကုံတဲ့ကြီးကတော့တမီးဟာအရွယ်ရောက်လာပြီလက်ထပ်ဖို့အချိန်ကလည်းဆက်ရောက်လာပြီလို့စင်စာတွေ့တော့ဟန်နေပြောတယ်။ဒိုတိုင်းမိဘယင်ကြီးကအမိန့်ထုတ်ပြန်ထားတယ်။တမီးကညာလက်ထပ်ဖို့အချိန်ရောက်လာရင်အတိပေးရမယ်ဆိုတာပဲ။လာလာကလည်းအဲ့ဒီတော့ဖေဖေကဘလို့စီမံချင်တာလဲလို့မေးတယ်။ကုံသေးကြီးကဖေဖေကနန်းတော်ကိုသွားမယ်။ဘယင်ကြီးကိုရှောက်တင်မှာပေါ့။
ဘယ်မိဘအောက်ထင်းသူဟာကိုရဲ့အရွယ်ရောက်ရှိလာတဲ့သမီးကိုဘယင်ကြီးရဲ့မိဘတစ်ပါးဖြစ်လာစီဖို့ဘယ်မှာတုံဆိုင်တွေ့ဝေနေမှာလဲတဲ့လာလာကလည်းဖဖေးသဘောတိုင်းမှာပဲဖဖေးကသမီးကိုကောင်းစားဖို့စီမံပေးတဲ့ဥစ္စာသမီးနားလည်ပေးပါတယ်လို့ပြန်ပြောတယ်။ဖာငင်ကုံတဲ့ကြီးကလည်းသမီးကလိမ်မာလိုက်တာလို့ပြောပြီးနန်းတော်ကိုထွက်သွားတာပေါ့။သမီးရဲ့အရေးချင်းတဲ့ဆက်လင်းရာတို့ကိုပြည့်စုံစွာဘယင်ကြီးကိုရှောက်တင်နေ။ဘယင်ကြီးကလည်းငါတိုင်းပြီမှာထုတ်ပြန်ထားတဲ့အမိန်နဲ့အညီလက်ထပ်ထိမ်းများဖို့အရွယ်ရောက်ရှိလာတဲ့သမီးတစ်ယောက်ရှိနေတယ်ဆိုတာအသိလာပေးတဲ့အတွက်ထုတ်ပြန်ထားရှိတဲ့အမိန်ကိုနာခံသူပြီးသူတအားရဲ့လို့ငါကိုယ်တော်မြတ်အသိမပြုပါရဲကွယ်ငါကိုယ်တော်မြတ်အချိန်ယူမယ်တမီးရဲ့ဖခင်ကြီးတင်ရဲ့တမီးဟာမိဖုရားတစ်ပါးဖြစ်တင်ပါရဲဆိုရင်ငါကိုယ်တော်မြတ်ဟာကြီးကျယ်တဲ့လက်ထပ်မင်္ဂလာခန္ဓာနဲ့တင်ရဲ့တမီးကိုမိဖုရားတစ်ပါးဖြစ်တင်မြောက်မှာပါဘယင်ကြီးကပြောဆိုနေရင်းနဲ့စဉ်းစားဟန်ပြုလာတယ်တကယ်လို့များမိဖုရားတစ်ပါးမဖြစ်ထိုက်ဘူးဆိုရင်လည်းအမိန်ကိုနာခံစွာလာရောက်လျှောက်တင်မှုပြုလာတဲ့အတွက်ငါကိုယ်တော်မြတ်ရဲ့နန်းတွေးဆိုင်ရာမင်းမူတန်းတူအူနဲ့ခန္ဓာစွာပဲလက်ထပ်ပြီးမှာပါမိဖုရားဖြစ်တိုက်သူတူအူအဖြစ်အကျုံးဝင်နိုင်တဲ့မဝင်နိုင်ဘူးဆိုတာအချိန်မကြာမြင်လာပါဘူးတဲခွဲစွာတိရှိခွင့်ရမှာပါတမီးရဲ့ဖခင်ကြီးရဲ့ဖခင်ကုံတဲ့ကြီးလည်းဝမ်းမြောက်ဝမ်းသာစွာနဲ့အိမ်ကိုပြန်လာခဲ့လိုက်တယ်တမီးဖြစ်သူနဲ့ဘယင်ကြီးတို့ရဲ့ခန္ဓာတော်လက်ထပ်မင်္ဂလာပွဲကိုလည်းစိတ်ကူးပုံဖော်နေကြည့်မိတယ်အိုးတမီးရဲ့မင်္ဂလာပွဲအစင်းမြင့်လိုက်မဲ့ဖြစ်ချင်းတမီးကံကောင်းပါစေလို့လဲဆုတောင်းနေမိပြန်တာပေါ့တဖက်မှာဘယင်ကြီးကလည်းပြန်လဲစဉ်းစားနေခဲ့ပါတယ်လာလာဆိုတဲ့မိန်းကလေးအိမ်ကိုသွားအဲ့ဒီမိန်းကလေးမှာအမတ်ကြီးတည်ရှိပါတယ်မိဖုရားတစ်ပါးမှာရှိတင်ရှိရတဲ့အရေးချင်းရှိရလားအကဲဖြတ်ငါကိုယ်တော်မြတ်အလိုရှိနေတာဘာတွေလဲဆိုတာလဲအမတ်ကြီးတည်ပါတယ်အချုပ်ပြောရရင်အတည့်အတူတယောက်နန်းတော်လေးကိုဝင်ဆက်ရောက်ရှိလာမယ်အနေထားမှာဘဲပုံပဲနီးဆက်အပ်မဲ့အရေးချင်းတွေအနည်းဆက်ဆုံးရှိနေလိမ့်မလဲဆိုတာအမတ်ကြီးဆုံးဖြတ်သုံးသပ်ခဲ့ဒါပဲတဲ့အမတ်ကြီးကနားလေသိရှိလိုက်ပါတယ်ဘယင်ကြီးနဲ့သူဟာအစောပိုင်းနှစ်ကာလမြခရဲကဆက်ဆံမှုအပြီးအပြင်ရှိခဲ့တယ်မဟုတ်လားလာလာလို့ခေါ်တဲ့အပြိုစင်ဟာဘယင်ကြီးရဲ့မိဖုရားတစ်ပါးဖြစ်ထိုက်သည်လားမဖြစ်ထိုက်သည်လားအဆုံးဖြတ်ပြုပေးရန်တာဝန်ဟာအမတ်ကြီးရဲ့ပခုံးတက်ကိုကြားရောက်လာပါတယ်အမတ်ကြီးဟာအလှဲ့ကျတော့မနှွဲ့နေရပါဘူးသူဟာတာဝန်ကိုကျေပွန်ရမယ်လေမျက်နာမလိုက်ဗတ်မလိုက်ရအမတ်ကြီးကလာလာရဲ့နေအိမ်ကိုရောက်ရှိလာခဲ့တယ်။ကုံတယ်ကြီးရဲ့တူအတွင်ရုပ်ဖြတ်ပုံဖော်လာခြင်းပါပဲ။လာလာရဲ့ဖခင်ကုံတယ်ကြီးနဲ့တွေ့ဆုံတယ်။အမတ်ကြီးကသူ့ကိုယ်သူကုံတယ်ဟန်ဆောင်ပြီးလာလာရဲ့ဖခင်ကြီးထံကိုသွားရောက်ခါကျွန်တော်ရဲ့ကုံစီတွေရင်ရင်နဲ့စုံစင်းလာပါတယ်။ကုံစီတွေစိတ်ကန်းအယောက်ဆောင်ရင်ဒီမြို့မှာကြော်ကြားထင်ရှားတဲ့ကုံတယ်ကြီးရဲ့အိမ်မှာပဲခိတ္တတဲခွင်ရန်လာရောက်ခြင်းဖြစ်ပါတယ်။ခွင့်ပြုပါလို့ခွင့်တောင်းလင်းလာလာရဲ့ဖခင်ကုံတဲ့ကြီးကလည်းမြေချောင်းကုံစီပို့ဆောင်စီးခြင်းနဲ့သဘောတဘာဝကိုနားလည်သိရှိတဲ့သူဖြစ်တယ်။ကုံစီများစိတ်ကန်းကိုရောက်ရှိရန်ရက်အတန်းကြာများကြာမြင့်မှာအရေးချေကိုယုံကြည်သိရှိနေတယ်။ဒါအပြင်ကုံတဲ့ချင်းချင်းကူညီသောအပြင်လက်ခံတဲကိုခွင့်ပြုလိုက်တာပေါ့။ရပါတယ်တဲခိုနိုင်ပါတယ်လို့ဆိုပြီးအမတ်ကြီးကိုပြူပြူငငနဲ့ကုံတဲ့ချင်းချင်းပဲဗျာလို့ဆိုပြီးလက်ခံလိုက်တာပေါ့။အမတ်ကြီးကကုံတယ်ကြီးရဲ့အိမ်မှာရတသပတ်နေပါများတဲခိုပါတယ်။တမီးဖြစ်သူလာလာရဲ့အနေထိုင်ပြောဆိုကိုအနီးကလေ့လာသိရှိခွင့်ရရှိလာတယ်။ကိုတိုင်လည်းလာလာနဲ့စကားပြောဖြစ်ကြတယ်။လာလာဟာအင်မတန်လှပတဲ့သူကလေးတယောက်ပဲ။သူ့ရဲ့အလှဟာတွေ့မြင်စေသူကိုရှင်သန်ရှုမောစေပါတယ်။မိုးကောင်းငင်ကကြာလာတဲ့သူကလေးတယောက်ပဲပဲလာရဲ့လို့ထင်မှန်းမားစရာဖြစ်ရပြန်တယ်။ညှို့တက်ရှိပါပေးတယ်။ဖန်စာလွှမ်းမိုးနိုင်တယ်။လာလာကအဲ့ဒီလောက်သူ့ရဲ့အလှဟာရွှေနှန်းတော်နဲ့ထိုက်တန်ပါပြီရဲ့ထိုက်တန်ပါပြီရဲ့လို့ရုပ်ဖြတ်ထားတဲ့အမတ်ကြီးကတိတ်တခိုးမှတ်ချက်ချမိရဲ့ရဲနေငယ်များထက်မြင်ကြမြင်သွားရတယ်။အမတ်ကြီးကဒီအရေးကိစ္စကိုငါ့အာဘယင်ကြီးကစိတ်ချယုံကြည်စွာနဲ့တာဝန်ပေးအပ်လိုက်တာဘယင်ကြီးရဲ့နန်းတော်ရဲ့တိုင်းပြည်ရဲ့တောဦးပုံးပလဲအတွက်မိဖုရားတင်မြောက်မဲ့ကိစ္စဟာအရေးပါနေလေရဲ့ဒီကိစ္စအရေးကြီးတဲ့အတွက်ဘယင်ကြီးဟာကြံတဲ့အမတ်ကြီးဝေတဲကမှငါ့ကိုတီးတဲ့ရွေးချယ်တာဝန်ပေးအပ်လိုက်တာပဲပြီးစလွယ်လုံလို့ရတဲ့ကိစ္စမဟုတ်ပါလားအမှုတော်ထမ်းရတာအချိန်နှေးတာမျက်နှာဟာအရေးမပါဘူးမှန်ကန်တိကျစေဖို့ကအရေးပါလေအမတ်ကြီးကလာလာကိုထပ်မံလေးလာရင်လိုအပ်နေသေးတယ်လို့နားလည်လိုက်တယ်ရဲအနေငယ်များဆက်လက်နေထိုင်ကလာလာကိုအကဲခတ်လိုက်တဲ့အခါမှာတော့အမတ်ကြီးကအလွန်လှပတယ်လာလာအလွန်လှပါတယ်လာလာချိုးရွေးမှုကလည်းထင်တာမြင်တာပါပဲလားလို့ယူကြုံမရဖြစ်ရတယ်။ပြင်ရမှာလည်းအစီနဲ့ရဲရဲစားရမှာလည်းတဲနဲ့ရှက်ရှက်အမတ်ကြီးကတက်ပြင်းချရတာပုံ
လာလာဟာစကားပြောဆိုတဲ့နေရာမှာပွန့်ပွန့်လင်းလင်းဟောဟောထိုင်ထိုင်စဉ်းစားချိန်စားမနေဘူးပြောတဲ့မပြောတဲ့တိမ်ချမ်းတဲ့မချမ်းတဲ့မစဉ်းစားဘူးကြရားရည်လှုပ်ပဲပြီးတော့လိုအပ်တာထပ်ပုံမူရဲတင်းလို့နေရဲတင်းလို့တော့အိမ်နေရေးမဲ့သွားတယ်အမတ်ကြီးကလာလာကိုအရှိကိုအရှိတိုင်းအကဲဖြတ်လိုက်တယ်ဒီတော့ဘာဖြစ်လာမလဲလို့စဉ်းစားတာပေါ့တိုင်းမီအုပ်ချုပ်ရတဲ့ဘရင်နဲ့မိဖုရားစိုးတိုင်မင်းကောင်းတိုင်မင်းဖြစ်နေကြရမယ်အစားဒီနိုဒီပေါင်းဆိုင်ဆိုရင်တော့လလာဟာဘယင်ကြီးကိုစိုးမိုးချယ်လဲမယ်ချုပ်ကိုင်းလိမ့်မယ်ချားဝင်မယ်စွတ်ဖွဲ့မယ်ဘယင်ကြီးမရှုမလာခံရမယ်ထီနန်းအစင်အဆက်အစီစဉ်ဆွေးဆိုတာလဲအားလုံးကမကမဖျော်ဖျော်ဖြစ်ကုန်ကြတော့မှမုတ်ချဆက်ဆက်ပေးလလာဟာလှတယ်ဒါပေမဲ့လဲတယ်ဘယင်မင်းရဲ့နန်းတော်နဲ့တိုင်မီအကုန်ရှုပ်ထွေးပြောင်းဆန်သွားမယ်တည်ပြီးတယ်အမတ်ကြီးကလလာနဲ့ဆက်ရင်း၍ဆုံးဖြတ်ချက်ချလိုက်တော့တာပေါ့လာလာဟာရုပ်ရည်ယူပကမှာမိုးကောင်းငင်ကထိုးကြလာတဲ့နမိမဲကလေးရဲ့လို့ပြောရင်တော့ရနိုင်တယ်။ဒါပေမဲ့ညံရင်ညံသေးအပိုင်းမှာတော့အတွေ့အခေါ်အယူဆတွေဟာမြေကြီးနဲ့ဒုတ်ဒုတ်ထီမတက်ပါပဲ။အေးလာလာဟာအစင်းရှိရဲ့အချင်းမှတုံညာပါပဲ။အမတ်ကြီးကလာလာရဲ့နေအိမ်ကနေပြန်လာခဲ့တယ်။ကုန်တဲ့အတွင်ရုပ်ဖြတ်ထားတဲ့အနေထားကိုဖျောက်ဖျက်လိုက်တဲ့နန်းတော်ကိုသွားတယ်။ဘယင်ကိုအမေအယသူဟာလာလာနေအိမ်မှာကုံတဲ့တူပုံပန်ရုပ်ဖြတ်သွားတာကအစလလကိုအနေကချင်းကလေလာမှုပြုခဲ့ပုံသူတွေ့မြင်သိရှိခဲ့သမျှတို့ကိုအသေးစိတ်အစအဆုံးအသုံးသက်လျှောက်တင်ခဲ့တယ်။အမတ်ကြီးကလလဟာဘယင်ကြီးရဲ့မိဖုရားမဖြစ်တဲ့ကြောင့်မလို့လျှောက်တင်နေ။ကျွန်တော်မျိုးဟာဘယင်ကြီးနန်းတော်နဲ့တိုင်းပြည်ရဲ့အကျိုးကိုအရှိရှိတောက်သုံးသက်ပြီးလျှောက်တင်ရခြင်းမျှသားဖြစ်ပါလေ။ဘယင်မင်းမြတ်ရဲ့အလိုဆန္ဒနဲ့ဆက်ညင်စွာရှိနေခဲ့ပါသောခွင့်လွှတ်တော်မူပါဘယင်မင်းမြတ်တေ။ဘယင်ကြီးကမိတို့မှမပြောမစိုးစိတ်စိတ်နေလိုက်တယ်။မကြမီရဲ့အတွင်မှာပဲဘယင်ကြီးကလာလာရဲ့ဖခင်ကြီးကိုနန်းတော်ကိုခေါ်ယူလက်ခံတွေ့ဆုံတယ်။သူအပြောဆိုထားရှိခဲ့တာနဲ့အညီပါပဲ။လာလာကိုသူ့ရဲ့နန်းတော်မင်းမှုတန်းတွေအထက်ကဂါနာလို့ခေါ်တဲ့မင်းမှုတန်းတဦးနဲ့လက်ဆက်ပေးမယ်ဖြစ်ကြောင်းဘာလာရဲ့ဖခင်ကြီးကိုပွင့်လင်းစွာနဲ့အတီးပေးလိုက်တယ်။လာလာဖခင်ကြီးကဘယင်မင်းမြတ်ရဲ့စီစဉ်မှုကိုကျွန်တော်မျိုးစန့်ကျင်မှုမပြုဝင်ကြောင်းမှဘယင်မင်းမြတ်လို့ရိုကျိုးစွာလျှောက်တင်နေ။ဘယင်ကြီးကလာလာနဲ့သူ့ရဲ့လက်အောက်ခံမင်းမှုရန်တဦးဖြစ်သူဂါနာရိုးရဲ့လက်ထက်မင်္ဂလာပွဲကိုခမ်းနားစွာစီစဉ်ကျင်းပပေးခဲ့ပါလေ။လာလာဟာဘယင်ကြီးရဲ့မိဖုရားတဦးမဖြစ်ခဲ့ရရှာပေမဲ့လည်းထီးရိမ်နိုင်ရင်နဲ့မကင်းကွာပါဘူး။ထီးနိုင်နိုင်ရင်မှာပဲရှိနေခဲ့ပါလေ။အကြောင်းကတော့နန်းတော်ရဲ့မင်းမှုရန်တဦးဖြစ်သူဂါနာနဲ့ဘယင်ကြီးကိုယ်တိုင်စီမံခန့်ခွဲရေးလက်ထက်ပေးခဲ့ခြင်းဖြစ်တာကြောင့်ပါပဲ။ယမတီလာထိုမှနှစ်တို့ရွေလျားလာခဲ့ပါပြီ။နှွေဦးနေ့တနေ့မှာတော့အချိန်ကညနေဆောင်အချိန်ဘယင်ကသူကိုယ်သူရုပ်ပြောင်းရုံလဲပြူ၍အညောင်းပြေအညာပြေလမ်းလျှောက်ထွက်လာခဲ့တယ်။ညနေဆောင်တောတောလာလာရှိနေကြတဲ့လူများသူများကြားထဲမှာဘယင်ဟာမထင်မရှားဖြစ်တန်းသွားလာလျက်ရှိရဲ့။ရိတ်သားလမ်းတစ်ခုအတွင်းသို့ဘယင်ချိုးကွယ်ဝင်လိုက်တယ်။လမ်းမကျနေအတန်များလှမ်းဝေးရာကြောင့်လည်းရိတ်သားလမ်းမှာလူသူအကူအတန်းအသွားအလာအနှဲအပြားမှသာရှိပါရဲ့။ဘယင်ကရိတ်သားလမ်းအတွင်အေးဆေးစွာလျှောက်လာတယ်တဦးစားနှစ်ဦးစားတွားလာနေကြတဲ့လမ်းသွားလမ်းလာတွေကဘယင်ကိုကြည့်တယ်။ဘေးကအဆောက်အအုံတွေကိုလည်းကြည့်မိတယ်။အဆောက်အအုံဆိုရမှာတော့လူနေအိမ်အထက်မြင့်တွေလည်းပါဝင်တာပေါ့။ဘယင်ကြီးရဲ့အကြီးကလူနေအိမ်အထက်မြင့်တနည်းအားကိုဘာရန်မဟုတ်အမတ်မဲအကြီးရောက်သွားမိတယ်။ဝရဏာတခုအမျိုးသမီးတဦးဟာဝရဏာမှာထွက်၍နေတယ်။သူမကဟိုဟိုတတီမျက်လုံးကစားကြည့်ယူတယ်။ဘယင်ကဝရဏာမှာထွက်ရနေတဲ့အမျိုးသမီးကိုတွေ့မြင်လိုက်တဲ့အခါအံ့အားတတင်ဖြစ်သွားရတာပေါ့။အိုးလှလိုက်တဲ့အမျိုးသမီးတစ်ယောက်နဲ့လို့နှုတ်ကထိန်းချုပ်မှုမပြုတ်နိုင်စွမ်းစွာပြောလိုက်မိတယ်။ထိုအချိန်ညနေနေဝင်လူစဲနေမင်းကလည်းနေ့ရက်တနေ့နောက်ဆုံးချိန်ပိုင်းကိုစွမ်းအားကုန်လင်းလက်လှပနေစေတဲ့အခိုက်ဖြစ်ပါတယ်။နေရောင်ကြီးကလည်းအမျိုးသမီးရဲ့နေတော်ဝရဏနာနဲ့ဝရဏနာအနီးတစ်ဝိုက်မှာဖျားကြနေတယ်။အမျိုးသမီးရဲ့အလှပကိုထပ်မံပံ့ပိုးပေးသလိုပါပဲ။ဘယင်ရဲ့အကြီးကလှလိုက်တာလှလိုက်တာလို့ဆိုပြီးဝရဏာမှာရက်နေတဲ့အမျိုးသမီးထံကမခွာနိုင်မခွာရက်ဖြစ်နေခဲ့တယ်။အမြင်မှာလှပတဲ့အဖြစ်ကိုတွတ်တွတ်ပြောဆိုနေတဲ့ထီပါပဲ။တဖန်ဟာဆိုပြီးတော့ဘယင်အံ့ဩသွားရပြန်နေ။မြင်မိုးရထင်းနေဒီအမျိုးသမီးကိုမြင်မိုးရထင်းနေ။ဟုတ်ပြီဟုတ်ပြီငါမှတ်မိပြီ။သူမကလာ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 ငါရဲ့နန်းတော်မင်းမူရန်ဂါနာဆိုတဲ့သူရဲ့ဇနီးတွေပါပဲလား။သူနဲ့လက်ဆက်လိုက်တယ်။ဒီလောက်လှပကြောက်ရှင်နေလာလာဟိုးမူကောင်းငင်ဘောကနေရောက်ရှိလာတဲ့လှပတဲ့နတ်မိမယ်ဆိုတဲ့သူပဲ။ငါဘာကြောင့်သူ့ကိုငင်းပယ်လိုက်ရတာလဲ။ဘယင်ဟာခံစားနေရတာပေါ့။ဒီလောက်လှပတဲ့သူကလေးကိုငါကငင်းပယ်လိုက်တယ်တဲ့။လက်မထက်လိုက်တဲ့။အံ့ရောငါလိုလူများငါပဲရှိပါသေး။
没什么，我说比如，没钱没烟的，怕挨着叫喇叭到拉拉呢，乱扯皮来呀嘞，是那个别乱生啥的。好比，店长，店长，别人家他底下谁来的？俺先生不话个那个，俺那专门给的麦子长，但也看多呗。如果拉拉硬是那边，他怕人来送餐看来着，可别个人你别搞嘛有啦。他讲表姐啦，就用这拍干的，我的妈来哩，妈来哩。 没接不，听我没接不。朋友哈，小姑妈，拉拉那两个伢的屁股，谁贴谁开撇拉伢的？俺们几个开门接撇拉伢的。俺朋友妹妹哥，拉拉路没个里面呢，没太耽误一路，听俺爸比路，可别个也路伢拉嘞。俺家嘞，俺们几个是干过，哪趟来的？拉拉哥，俺也难了，没人干，俺们那设备来的。这怕家嘞，俺也个地是干个新的地拉个人。 拉拉耶，就把阿拉哥虽然他大撇皮了，不应该难道过别人要是拉给？突然马肉，石头可以没阿罗巴布。我路在南门街，偏在你阿林阳阿位，我让他妈没得烟的多。拉拉伊，喇叭电毛不要有电个，阿没听电片的那张马呗。俺那拉萨亚没得过，俺也拉开木兰卡那那拉萨贝来打哈，把老所有不要搞那马院的股偏来的来路，阿对文那边呢。 他阿妹子阿罗一边老来得给啥呗？老要来来钱了，说呗。都当晚辈个的阿妹子包，没这么钱骗你阿包。第一家要包，阿包老爷哥，阿们伢难不嘞？白燕子个伢子妹子妈呗，是杜子哥卡啥文雅铺靠出来的，是杜子哈一表你看奴他拉的一顿，伢皮大将一直拿有你妈呗哩。是杜子个，这农民要洗巴掌，路晓得呢。白燕子个。 奶奶，该过一个啥样呀？晓得也包包拉来，吃啥要拉来，一路听妈咪话的，不也没面路表咯？看我看来的，阿妹几个，够多盘的，汤汤一斤茶茶来路，阿妹茶来打包。是多钱嘞？别阿路说呗，俺阿爹说养眼蛋托大爷来提吧呗。多多嘞，阿妹我拿看下面好啦。阿青啊，奶奶七月家面给吧呗。阿青家面拉拉呢？阿妹啊，阿青呢爷爷家嘞，地大做表来拉给吧嘞。 路路也谁家个？地大中马尾，一天面一追一靠，有啥啥地啥地路嘞？托你泥巴呗。等你马肉，白燕啊，乌燕啊，追马，他爸嘞三面那木内开，没木人看那哈，难道个乌地一大比哟？乌燕那都面是个杂技，白燕个对面来的。好，白燕你的爸嘞，乌燕那的马三面泥巴啦。没木人看那个，大晚的三连月，难道个大幺幺没事情个？阿开一点面表面来的。 哦，阿青也巴对嘞，白燕子的爸嘞，滴落一路路呢，奶奶乌云那里嘛，三面那木尼亚呢，总在在在木说啦，阿龙总老总给爸喂。他，我阿对白燕子呢，对不？快来得苦，对面的卡包出来啦呗。谢谢爸爸也是啦嘞，白燕子的爸嘞呢，对什么给啥路，对来打包。没木人看那哈，真的多含蓄嘞。白燕子让嘛，顾问要考啥嘞？白燕子个，路，看那都要巴啦嘞。 他今天看嘛，大妹妹母人看那呢，那肯追上眼，俺连没瞄脸他米呀，俺妈妈喂。看那也一路单位呀，都一天嘛，男女母人直接在都里，深深心里家人好巴拉。看那哈，大妹妹母人都五八皮巴嘞。看那个，朋友哥，别问月，哎呦，对不嘞？朋友啊，把张给啥面洗的来路，没有洗啦嘞。看那个嘞，身上清啥穿呢？ 这农民嘛，白燕子个顶呀顶叫，刚呀刚叫呢，心满垃圾背来的，是你的拉拉呢，是你的。白燕妹妹哥，阿弟没背背，到底他们的给啥话路晓得呢？白燕阿来，他底下许多嘞，拉拉，十来比多嘞，他裤裆内外飘飘，穿，忽然那么突然的到，拉拉也有对我嘞，绵羊天羊飘来的，别别对哈，咱们给爸爸。 对呀，人白燕哈，看那个对面个嘛，表面的底下是拉米呀，慢慢呗。白燕阿来，拉拉那三连月都对他们给的给啥说罢了，怕给啥来路没来的。看那个，这农民的拉拉那爱闹一下，两个人那那老可怜个，都阿爸妈，谁呢？看不得那给啥人，对面没比，光线比谁给家比皮巴嘞。白燕妹妹，你给啥个都我穿个比，也苦嘛。白燕妹妹个，而且那呀，晓得那呀，真皮巴嘞的。 朋友啊，阿娇不老早咪来老苏在呢？看那个嘞，小丁也没声音，谢谢微微爸爸朋友妹妹，他们妹老人都选小丫妹声音咯。拉拉哈，阿龙超忙老爸嘞，没有得没得要爸爸。
对面来呀嘞，要咋了个哈？你莫继续呀嘞，有也有不高兴的对吧？他哈啊什么？啊亲奶奶个，都伢爸爸陪你妹妹。表姐啊，嫂子啊，瑞心姨，俺哈天爷娘爷娘没见过吧？那么新啥不？表弟哪有没表弟哪有？表阿弟都有没表阿弟都有？没新鲜的不？来了是被表弟老太来打呗。来了马戏的呢，谁人那个帮忙你吧嘞？这农民哈，不然明年也没米饭吃吧？单位呀，男女呀，给啥子照顾？这农民都是他呀吧嘞？都个阿弟陪他的呢，阿弟陪着，都个阿弟帮忙照顾，都个把他妈从地西都一路问问娃娃呢，是哪个才隔壁？没家看那表叔的一件事呢吧嘞？没讲呢一件吗？没家都呢是干咩呀嘞？文件啊，地公家嘞，现在对家嘞。这侬没看没有两片哑巴的白眼妹妹，二楼内都内楼底选家，啊，今天在家面家边，都来都阿拉妈那呢。这侬没有来，难道母母来说来妈那呢？啊，小么白不？那说，对侬侬别家哑巴呗，白眼妹妹，别家哑巴呗嘞。没母人看那耶，小对母阿手马罗，白眼妹妹个，哦，罗说比，特别是几个车来的，拉拉哈，有黑车么喇叭的，啊，身边总追哑巴呗。他们没阿亲家罗，他们能拿母人的药奶奶让，家些做哪点么看奶奶来提，撇拉呀的说罗。我罗，他们这边龙骨无伤的呀的，不因阿奶奶罗表白也么许多白不。我刚刚做的罗，听他们那撇多的。好，阿么子，龙哥的那帮奶奶家个，都旁边见他两个的阿么子个，出钱的也是拉的。他看罗，我单位白色的来的阿么子哈，谁的包他阿么的给票钱又大八百的。我不言几步，得啥上帝开啥的，用钱谁家是要骗来呀吧呗的？拉拉哈，我也没必要骗么太多马步的路，本领是啥定给的？不言哈，拉拉因个单位被收了开的，阿妈子也心里是大呢，单位这部木阿婆，待会是要啥拿来端的？阿妈子个，拉拉没必要骗开人，我不言没面过哟，大米也那个也压过哟，两秒不变给压啥的，路高路多吧呗。阿妈子哈，拉拉阿婆，没必要的吧？撇台么撇台，亲个送撇别哈，过地蛮你阿婆啦。我哈，阿妈子阿婆，慢慢个个么送撇难给不？我阿妈子个么得压给不？我呢，我单边阿婆得杀他死的阿妈子个，躺都一检查他来的，我多大么别人得了？那对，阿妈子躺家肯定也傻逼。不然哈，对人导演本来面大是拉开的。都哈，每天老干那么老单的五个嘛，单位被谁了么么标？都过来，我用老干那出的，难闹啊！经常过连绵多嘞，单位家难闹啊！经常为难哈，不然绵绵过来啊！经常过，么抓药是不抓药？拉拉叫，太冷冻了多比，哎呦得标嘞！不然个啊，连着路啊，没几个啊，可着见了八路啊，没查来的。单位家啊，经常为难啊，有得抓呢。阿姐家阿妹子哈，龙哥的那个的个，那龙幺个呢？头年马背，关龙大开把背，不然没面路，少点来把肉的来滚。本面里个肉，今年马背比上大把背些，那先别家的背的面阿龙，明个拉西多年也面过，半生难家把这些。